ိုက်နေတဲ့ကားနံပါတ်ကချွန်းနဲ့ဒရိုက်တာဥက္ကဘူတပတ်မင်းသမီးကစူပန်ထရာရဲ့ချောကလေးရီလာမင်းမစ်ရဲ့ကောမလီရဲ့ပါသမီးနဲ့တငယ်ချင်းကိုလေးစိတ်ကနေလင်မယားညောက်သွားကြိုပြီးပြန်လာတယ်ဟာလေးအိမ်ရောက်တဲ့ဟာလေးပေါ့ဒီနေရာကအိုက်စင်းလေးဒီကားရဲ့ message ကတော့ဗျာဟိုမှာအခုလက်ရှိ present မှာဟိုတချို့ဖြစ်ပြနေတဲ့အကြောင်းအရာလေးတွေပေါ့အခြေအခြေရာပြဿနာတွေပေါ့အိမ်တောင်ရှင်ယောက်ျားတွေရဲ့ဒီစေတောသက်ကောင်မလေးတယောက်ပေါ့ထောက်ပြနေတဲ့ပုံစံမျိုးကိုဒီစိတ်လေးဖြစ်ပေါ်တဲ့အတိုင်းစိတ်အလိုမလိုက်ပဲနဲ့ဟိုအတိရဲ့တတိရဲ့ဆိုရဲအဲ့ချုံးလေးတစ်ခုသာရှိခဲ့မယ်ဆိုရင်ဟိုဟာဒီ problem တွေမဖြစ်နိုင်ဘူးပေါ့နော်ကာနမေယာချုံးလို့ဘာလို့ပေးထားလဲဆိုတော့စိတ်စဉ်ရိုင်းကိုအသိဉာဏ်ပညာဟူသောချွန်းဖြင့်ငါထိမ့်သိမ့်နိုင်တယ်ဆိုတော့ message လေးပေးချင်တာပါ။ကိုကဒီကားမှာတော့အဲလာမေမေဆိုတာကိုယ့်ရဲ့တမီးပေါ့ super fly ကိုယ့်ရဲ့အမျိုးသမီး။တမီးတယောက်ပဲအိမ်တော်တဲ့တယောက်ဖြစ်သေးလို့ဆောင်ပါမယ်။ငါဒီကားနာမည်ကိုဒီလိုဒီ။ငါဒီကားနာမည်ကိုတော့ဘောတော့ပြ။အာမိုက်ကာရက်တာကတော့ဒါဟိုအမေပေါ့နော်။အမေပေါ့။အမေဆိုတာကိုလူမင်းနဲ့အမနဲ့ကအနောက်ဟိုလာမင်းမင်းเนี่ยမိသားစုလေးပေါ့ဒီချောကလေးอ่ะပေါ့မြန်မာလေးอ่ะတမီးရဲ့ငွေချင်းပေါ့ဆိုတော့သူဝင်လာတာပေါ့เนาะမိသားစုလေးတဲ့အဲအဲ့လိုမျိုးလေးတမီးလေးဒါတမီးလေးပြန်လာမယ်ဆိုရပြီဒီကတမီးနေဟင်းမြန်မာဟင်းအပြည့်စုံစီစဉ်ထားပြီးသားเนาะစဉ်းစားထားပြီးသားလာတမီးထိုက်တာဟာမင်းမြန်မာဟင်းအညာချက်လေးကိုချက်ထားတာကိုလူမင်းကိုလည်းလှမ်းပြီးတိုင်ပင်ပါတယ်ဆိုအကိုဘယ်လိုလေးဝေးရမလဲဟိုပမာဝတ်စုံဝေးရမလားစလုံးထုံးရမလားအမေဆိုလေခေအမေပေါ့နော်အရင်ပုံတုံးမှုမလို့ပေါ့ဆိုတော့အဲအဲ့လိုစပီးလေးဆိုလဲတော့တစ်ခါလေးလဲချထားလို့ရတယ်သမီးဆိုတော့ဆိုအကိုစိတ်ကြိုက်ပေါ့လေအဲ့လိုမျိုးလေးဆယ်လားလေငငယ်ငါ့ကိုပြီးတော့ငါဆိုလုံးဝစောင်းနေဆုံးတယ်အဲ့ဒါဆိုအဲ့ဒီလေးရမှာသမီးဆယ်လားဆုံးပြီးလုံးဝစောင်း